ပြည်သူများပူးပေါင်းလှုပ်ရှားမှုဘက် PAC အနေနဲ့ USDP NLD ပါတီကိုယ်စားလှယ်လောင်းနေတခြားဒေသခံပါတီကြီးတခုနဲ့တခြားပါတီငယ်ဒါမှမဟုတ်သတိပုဂ္ဂလကိုယ်စားလှယ်ဆိုပြီးအမျိုးအစား၄မျိုးခွဲကဟောပြောပွဲ1600ကျော်မှာစောင့်ကြည့်လေ့လာခဲ့တဲ့လေ့လာတွေးရှိချက်ကနဦးအစည်းအဝေးကိုထုတ်ပြန်ခဲ့ပါတယ်စောင့်ကြည့်လေ့လာခဲ့မှုအရလူထုဟောပြောပွဲတွေမှာဝင်းငှမှုတွေနဲ့ပတ်သက်ပြီးပြည်သူများပူးပေါင်းလှုပ်ရှားမှုအဖွဲ့ကကိုဆိုင်ရဲကျော်စွာမြင့်ကအခုလိုပြောပါတယ်လူထုဟောပြောပွဲတွေမှာတွားရောက်ပြီးတော့မှစောင့်ကြည့်လေ့လာတဲ့ခါမှာအဓိကအားဖြင့်တော့ကျွန်တော်တို့ဒီသူတို့ရဲ့တရားဝင်ပုံနှိပ်ထားတဲ့စာရွက်စာတမ်းတွေကအများဆုံးဝင်းငှတဲ့ပစ္စည်းတွေဖြစ်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီတရားဝင်စာရွက်စာတမ်းတွေအပြည့်ကိုဥပမာဆိုကြပါစို့ကျွန်တော်အလံတွေအဲ့တော့ကျွန်တော်ပါတီနဲ့ဆက်ဆက်တဲ့ပစ္စည်းတွေကိုအလံကျွန်တော်တော့ကြေးကျွန်တော်ခုနပြောတဲ့ရင်တိုးလိုဟာမျိုးအမလစတစ်ကားလိုဟာမျိုးအဲ့လိုဟာမျိုးကတော့ကျွန်တော်ပါတီတိုင်းမှာအများဆုံးပဲဝင်းငှမှုကတော့ဆိုတော့အဲ့လိုဟာမျိုးကတော့ကျွန်တော်တို့44ရာခိုင်နှုန်းလောက်ကြီးကျွန်တော်တို့ဝင်းငှရတယ်ဆိုတော့ကျွန်တော်တို့အဲ့ဒါမျိုးကျွန်တော်တို့တွေ့ရှိရတယ်နောက်တစ်ခါကျွန်တော်တို့ဒီအစားအစာနဲ့ပတ်သက်ပြီးတော့ဝင်းငှမှုလည်းကျွန်တော်တွေ့ရတယ်အစားအသောက်ဝင်းငှတာမျိုးဒါမျိုးကျွန်တော်တို့ဟိုတွေ့ရတယ်နောက်ပြီးတော့အသေးစားလက်ဆောင်ပစ္စည်းတွေဝင်းငှရတယ်ကျွန်တော်တို့တွေ့ရတယ်အဲ့ဒါပြီးတော့မှအဝတ်စားတွေလုံချီတွေဝင်ငှတယ်ပြရတယ်။နောက်ပြီးတော့မှငွေကြေးတွေဝင်ငှတာလည်းကျွန်တော်တို့တွေ့ရတယ်။ဆိုတော့ဒီလိုပစ္စည်းဝင်ငှမှုနဲ့ပတ်သက်ပြီးတော့မှပါတီကြားမှာရှိတဲ့ကျွန်တော်တို့ကွာဟာချက်ကိုနှိုင်းရှင်တဲ့အခါမှာကျွန်တော်တို့ဒီအများသောအားဖြင့်တော့ကျွန်တော်တို့အများဆုံးဝင်ငှတာကခုနကျွန်တော်ပြောသလိုပဲပုံနှိပ်ပစ္စည်းတွေနဲ့အခြားပစ္စည်းတွေကအများဆုံးဝင်ငှတဲ့ပစ္စည်းဖြစ်တယ်။သို့ပေမဲ့လည်းကျွန်တော်တို့ဒီပြည်တော်စုကြံ့ခိုင်ရေးဖွံ့ဖြိုးရေးပါတီနဲ့တခြားပါတီတွေကိုနှိုင်းရှင်ကြည့်တဲ့အခါမှာကျွန်တော်တို့အစားအသောက်တွေအသေးစားလက်ဆောင်ပစ္စည်းတွေအဝတ်စားနဲ့ကျွန်တော်တို့ဟိုစားလုံကြီးရမလို့ရှိရင်ငွေကြေးတွေဝင်ငှားတဲ့နေရာမှာပြည်သူ့ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကတခြားပါတီတွေပို့တယ်ဆိုတော့ကျွန်တော်တို့ဟိုအနေငယ်တွေ့ရှိရတယ်။ကျွန်တော်တို့အနေနဲ့ကကျွန်တော်ဟိုဒီ message ဟောပြောမှုမှာကျွန်တော်တို့ရဲ့ observer တွေကိုဘယ်လိုညွှန်ကြားထားလဲဆိုလို့ရှိရင် message စီရုံးတဲ့နေရာမှာဟောပြောတဲ့နေရာမှာသူတို့ဟာဘယ်လိုပစ္စည်းတွေကိုဝင်ငှားတယ်လဲဆိုတဲ့ဟာကိုကျွန်တော်တို့ဟိုစောင့်ကြည့်ခိုင်းတာပေါ့လေ။ဆိုတော့ကျွန်တော်တို့သူတို့ဝင်ငှားတဲ့ပစ္စည်းကိုကျွန်တော်တို့ဟိုကျွန်တော်တို့ check လုပ်ပြီးတော့ကျွန်တော်တို့စီပို့တဲ့ခါမှာကျွန်တော်တို့ကဒီတွေ့ရှိချက်ကိုတွေ့ရပါတော့ဆိုတော့ဒါပေမဲ့လည်းကျွန်တော်တို့မသိရှိရတာကြတော့ဒါဟာဘလို့အကြောင်းပြချက်နဲ့ဘလို့ဟာမျိုးလဲဆိုတော့ကျွန်တော်အသေးစိတ်မစုံလမ်းနိုင်ဘူးဆိုတော့ကျွန်တော်ထင်ပါတယ်ဒါဟာကျွန်တော်တို့ခုနပြောသလိုဟိုနိုင်ငံရေးပါတီတွေနဲ့ဒီလိုတွေ့ရှိချက်တွေပေါ်မှာကော်မရှင်တွေနဲ့ကျွန်တော်တို့တွေ့ရှိတဲ့ပုံမူတည်ပြီးတော့မှကျွန်တော်ဒီချက်ပေါ်ပြီးတော့မှအသေးစိတ်ကြတဲ့စုံစမ်းမှုတွေပြုလုပ်တင်တယ်လို့ကျွန်တော်တို့ကတော့ဟောယူဆတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့တွေ့ရှိချက်ကဒါပါပဲမဲဆွေဟောပြောမှုတွေမှာပုဂ္ဂိုလ်ရေးဆိုင်ရာလှုံ့ဆော်ပြောဆိုမှုတွေမှာခုနှစ်ရာခိုင်နှုန်းလောက်ရှိရလို့ထုတ်ပြန်မှုမှာပါဝင်ပါတယ်မဲဆွေစီယိုနဲ့ဟောပြောမှုတွေထဲမှာကျွန်တော်ပုဂ္ဂိုလ်ရေးဆိုင်ရာဒါမှမဟုတ်လို့ရှင်လဲကျွန်တော်တို့ဒီစိတ်စော်လှုပ်စော်ကျွန်တော်တို့ပုဂ္ဂိုလ်ရေးရဒီလှုပ်စော်တွေဒါမျိုးတွေတခြားသောကျွန်တော်တို့အမတ်လောင်းတွေကိုယ်စားလှယ်လောင်းတွေကိုတိုက်ခိုက်ကျွန်တော်လှုပ်စော်ပြီးတော့မှပြောဆိုတာမျိုးတွေရှိသလားလို့ကျွန်တော်တို့သွားပြီးတော့မှလေ့လာတဲ့အခါမှာကျွန်တော်93ရာခိုင်နှုန်းမှာကတော့ကျွန်တော်လေ့လာသွားရောက်ပြီးတော့မှစောင့်ကြည့်လေ့လာခဲ့တဲ့ဟောပြောမှုတွေရဲ့93ရာခိုင်နှုန်းမှာကတော့ကျွန်တော်အဲ့လိုဟာမျိုးလုပ်တာမတွေ့ရဘူးဒါပေမဲ့ခုနှစ်ရာခိုင်နှုန်းမှာကတော့တခြားသောကျွန်တော်တို့ဒီကိုယ်စားလှယ်လောင်းတွေကိုပုံကိုရေးရနဲ့ပတ်သက်ပြီးတော့မှလှုံ့ဆော်တာတွေပြောဆိုတာတွေကိုကျွန်တော်တို့တွေ့ရှိနေရတာတွေ့ရတယ်။ကျွန်တော်တို့ရဲ့တွေ့ရှိချက်အရကျွန်တော်ခုနပြောသလိုပဲကျွန်တော်ပုံကိုရေးဆိုင်ရာပြောဆိုမှုတွေနောက်ပြီးတော့မှကျွန်တော်တို့လှုံ့ဆော်မှုတွေဟာကျွန်တော်တို့တွေ့ရှိတဲ့အခါမှာကျွန်တော်ရဲ့တွေ့ရှိချက်တွေမှာရေးထားသလိုပဲကျွန်တော်အများသောအားဖြင့်တော့ပါတီအမျိုးအစား၄ခုစလုံးကအ ਨੇ နဲ့အများဆုံးသလိုအဲ့လိုဟာမျိုးတွေကိုကျွန်တော်တို့ပြောဆိုတာမျိုးတော့ကျွန်တော်တို့တွေ့ရပါတီတစ်ခုတည်းကနေပြီးတော့မှပဲနောက်ဆက်ပြောတာမျိုးအဲ့လိုဟာမျိုးတော့မဟုတ်ဘဲနဲ့ကျွန်တော်တို့ပါတီ၄ခုစလုံးမှာကျွန်တော်မျှချေရှိတဲ့ကျွန်တော်တို့ဟိုအ ਨੇ နဲ့အများဆုံးသလိုမျိုးကျွန်တော်အဲ့လိုမျိုးတွေကိုပြောဆိုတာကျွန်တော်တို့တွေ့ရတယ်ဒါအပြင်စောင့်ကြည့်လေ့လာခဲ့တဲ့ပါတီအမျိုးအစား၄မျိုးလုံးမှာထင်ပေါ်ကျော်ကြားသူတွေဘာသာရေးကောင်းဆောင်တွေနဲ့ဒေသခံတာဝန်ရှိသူတွေရဲ့ပါဝင်ဟောပြောမှုမှာပါတီ၄မျိုးစလုံးမှာတွေ့ရှိရပါတယ်ပြည်သူများပူးပေါင်းလှုံ့ဆော်မှုအဖွဲ့ PACE အဖွဲ့အနေနဲ့ဒီလိုစစ်တမ်းကောက်ယူမှုမှာမဲဆွေစီယုံရေးကာလရဲ့အနေအထားနဲ့ဖြစ်နိုင်တဲ့လာရကိုအခြေအနေတွေကိုတင်ပြဖို့စ조사တာတာဖြစ်တယ်လို့ပြည်သူများပူးပေါင်းလှုံ့ဆော်မှုအဖွဲ့ကကိုဆိုင်ရဲကျော်စွာမြင့်ကပြောပါတယ်လေလာမှုကိုမြို့နယ်129မြို့နယ်မှာစောင့်ကြည့်လေလာသူ129ဦးနဲ့မဲဆွေစီယုံရေးကာလစတင်တဲ့စက်တင်ဘာလ10ရက်နေ့ကနေအောက်တိုဘာလ18ရက်နေ့အတွင်းမှာမေကွန်2000ကျော်မေးမြန်းလေလာခဲ့တာဖြစ်ပါတယ်